စူးစမ်းမှုဆိုကျွန်တော်တို့ကတကယ်နှစ်တရာတန်းကျော်တဲ့ပစ္စည်းကျွန်တော်တို့မဆုနိုင်ပါဘူးမဆုနိုင်ပါဘူးကျွန်တော်တို့ငွေချင်းနဲ့ဆိုကျွန်တော်နိုင်ငံဖြတ်တန်းလာခဲ့တဲ့ကိုလိုနီခေတ်ဂျပန်ခေတ်လွတ်လိုက်ကြခေတ်ခေတ်သုံးခေတ်ရှိပါတယ်ဒီခေတ်တွေမှာကျွန်တော်တို့နိုင်ငံမှာကျွန်တော်တို့လူမျိုးတွေကျွန်တော်တို့ဘဝလက်ထက်ကဘဝတွေသုံးခဲ့တဲ့ပစ္စည်းလေးတွေကျွန်တော်တို့စဉ်ဆုံးစတင်စူးစမ်းခဲ့ခြင်းဖြစ်ပါတယ်အမျိုးပေါင်းတော့တထောင်နီးပါးတော့ရှိပါတယ်ဒါသူကဒီနှစ်တရာဝင်းကျင်ပစ္စည်းတွေပေါ့1890 95ပစ္စည်းရှိသူ1906ခုနှစ်1905 1920ပစ္စည်းတွေလည်းရှိပါတယ်အကြံနဲ့ပစ္စည်းလေးကတော့လွတ်လပ်ရေးကြိုခက်တို့ပါလို့ဆိုတော့လွတ်လပ်ရေးရတာ82နှစ်ပြည့်သွားပြီဆိုတော့ဒီသက်တမ်း80သက်တမ်း80ကျော်သက်တမ်းလောက်ပဲရှိပါသေးတယ်အခက်အခဲကတော့တော်တော်လေးကိုတွေးကြရပါတယ်။ဒီကကျွန်တော်တို့မှာဒီ business ဆုမယ်ဆိုတော့ကျွန်တော်တို့အချိန်နေငွေတွေအများကြီးကုန်ပါတယ်။အချိန်နေငွေတွေကုန်ပြီးတော့ကျွန်တော်တို့ကထပ်ပြီးတော့ဒီ business ဆုတဲ့လူတွေ business ဆုဆောင်တဲ့လူတွေရှိပါတယ်။ဒီဆုဆောင်တဲ့လူတွေကကျွန်တော်တို့သွားပြီးတော့ဒီ business တွေတော့ငါတို့နိုင်ငံတော်မှာရှေ့တင်တယ်ငါတို့လူမျိုးတွေငါတို့ကျောင်းသားလူငယ်ဒီ business ကရှိ ਉ ရှိရမယ်ဒီ business ကပြပနိုင်ငံတို့ရောက်လို့မဖြစ်ဘူး။အဲ့တော့ငါတို့ဆုဆောင်မယ်ဆိုပြီးတော့တချို့နေရာမှာဈေးကြီးကြီးနဲ့ပေးဝယ်ကြရပါတယ်။ကျွန်တော်တို့ဒီပစ္စည်းတွေကိုကျွန်တော်တို့ကရေရှည်တည်တံ့ခိုင်မြဲဖို့ဆိုလို့ရှိရင်ကျွန်တော်တို့ကအများကြီးဟိုအရင်းနှီးမြှုပ်နှံမှုလုပ်ရပါလိမ့်မယ်ဆိုတော့ကျွန်တော်ကဒီပစ္စည်းတွေကိုဒီလိုလဟပြင်းနဲ့မှပြထားဖို့ဆိုတာအများတမ်းမဖြစ်နိုင်ပါဘူးမိုးရေရှိမယ်ကျန်တဲ့ဘာကြီးကပြဿနာတွေရှိပါတယ်ဆိုတော့ဒီပစ္စည်းမျိုးတွေကိုကျွန်တော်တို့အနေနဲ့ဒါတနည်းအားမှာကျွန်တော်တို့ဒီပြကန်းသဘောမျိုးပြတဲ့ငယ်သဘောမျိုးကိုကျွန်တော်တို့တွေဖွင့်နိုင်မယ်ဆိုလို့ရှိရင်တော့ဒါအဆင်ပြေနိုင်ပါတယ်ဒီလိုမှမဟုတ်ရင်ကျွန်တော်ဒီ PC ကလည်းတဖြည်းဖြည်းနဲ့တိမ်ခေါပျောက်ကွယ်သွားမှာလို့ကျွန်တော်လည်းထင်မိပါတယ်ကျွန်တော်တို့တိုင်းပြည်မှာခစ်ကာလလောက်ဖြတ်တန်းခဲ့ရတဲ့အတိတ်ပုံရိပ်တွေကဒီ PC ကပေါ်ပြတာပါဒီ PC တွေရဲ့တမိုင်းချောင်းတွေဒီ PC တွေရဲ့ရင်းနှီးမှုတန်ဖိုးတွေကတကယ်တမ်းကျတော့ဟိုတန်ဖိုးဖြတ်လို့မရပါဘူးဒါပေမဲ့ဒီ PC ကဟိုနှစ်ကာလကြာလာရင်တည်းကတန်ဖိုးရှိလက်စင်ကန်ထိမ့်သိမ့်မှကျွန်တော်တို့အနေနဲ့အဆင်ပြေတော့မှာပါ။အဲ့တော့ DPC ကိုကျွန်တော်အဓိကပြောချင်တာတော့ DPC တွေကတမိုင်းချောင်းတွေရှိပါတယ်၊တမိုင်းမူတွေရှိပါတယ်၊ဘိုးဘွားအမွေနဲ့တွေဖြစ်ပါတယ်။ DPC တွေကိုကြည့်ရှုလေ့လာမှသာကျွန်တော်တို့နောက်ခက်လူငယ်တွေ၊နာခက်လူငယ်တွေကတဖြည်းဖြည်းနဲ့ဒီကမ္ဘာအလယ်မှာဒါငါတို့တစ်ချိန်တော့ငါတို့ဘိုးဘွားတွေကဒီလိုစူးစမ်းခဲ့တာပဲ။အခုအချိန်မှာငါတို့စူးစမ်းရင်ငါတို့လည်းဒီခက်ရင်မောင်းတန်းနိုင်မှာပဲဆိုတဲ့စိတ်ဓာတ်တွေဝင်လာမယ်လို့ကျွန်တော်လည်းထင်မြင်မိပါတယ်။